အားလုံးပဲမင်္ဂလာပါ Lolly Blog နေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ကျွန်တော်တို့ပန်းလေးနဲ့ညခင်းပေါ်မှာရိုက်မှာဖြစ်ပါတယ ကျွန်တော်ဒီပန်းကိုကိုယ့်ဘက်ကိုခင်းနေရတာပါမတိပါကျွန်တော်တို့ပန်းရောင်းနေရပါဘယ်ပြေးကြပါအောင်ဝယ်ပါအောင်ဒီအဖြူလေးကတစည်းကိုနိုင်ရပါတစည်းမဟုတ်ပါအေးသေးလေးတကက်ကိုပါတကက်ကိုနိုင်ရအဝါလေးက300ကျွန်တော်တို့ပိုတိုရှူကနည်းနည်းပန်းနဲ့များပါကြပန်းဝယ်ကြည့်လဲပြောပါကျွန်တော်တို့ညာရင်တစ်ပိုင်းနဲ့ပို့ပြီးပါမယ်ဟုတ်ကဲ့ပါအခုဆိုရင်ကျွန်တော်တို့ရဲ့ဘလော့လေးကပြီးသွားပါပြီကျွန်တော်တို့အခုပန်းလေးနဲ့ရတဲ့ပုံလေးတွေကိုကျွန်တော်တို့စောက်ပေးကြပါပုံလေးတွေစောက်ကြည့်ပြပါအောင်ဟုတ်ကဲ့ပါတတား